application of integration integration go application below ထားဆိုစမလို့တိရမှာကကျတာလဲဘဲမှာအင်တီဂရေးရှင်းအော့ဖ်အင်တီဂရေးရှင်းအကြောင်းကိုဟိုရှင်းပြပေးမှာဖြစ်ပါတယ်အင်တီဂရေးရှင်းကိုအပလီကေးရှင်းဘယ်လိုလုပ်တယ်လဲဒါဆိုစမလို့တိရမှာကကျတာလဲဘဲမှာအင်တီဂရေးကိုအပလီကေးရှင်းဘယ်နေရာတွေမှာအသုံးပြုပါလဲဆိုရင်အေရိယာရှာတဲ့နေရာတွေမှာလဲအသုံးပြုပါတယ်ဒီပိုင်းကိုဒီတဲ့အနေနဲ့အကျယ်ဝင်းလေးကိုနောက်ထပ်ပြပိုင်းမှာရှင်းပြပေးထားပါမယ်အခု
ရှင်းပြပေးမှာဖြစ်ပါတယ်ဒီ note 3လေးကိုတချို့ခက်နေတာမို့လို့ပေါ့เนาะဒါလေးကိုရွေးချယ်ပြီးရှင်းပြပေးလိုက်ခြင်းဖြစ်ပါတယ်အဲ့တော့မိကောမှာက तू อ่ะ integral a to b modulus da နဲ့တွက်လာမယ်ဆိုရင်ဇမားတို့က note 3လေးကိုသုံးပါတယ်အဲ့တော့ note 3ဟာဆိုရင်ဘာနဲ့ပုံစံတူလဲဆိုရင် example 1d exercise 3ကနံပါတ် a b c နဲ့မျိုးစားတူပါတယ်မိကောမှာက modulus 4ကို integrate လုပ်ခိုင်းရင်အသုံးပြုရမှာက note 3လေးဖြစ်ပါတယ်ဒီတော့ဆက်မလို့ရေးပြီးမိကောမှာက modulus ကို integrate လုပ်မယ်ဆိုရင်ဘာကိုအသုံးပြုရမှာလဲဆိုရင် note 3ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ဒီ note 3လေးမှာဆိုရင်ဆက်မတို့ကနံပါတ်1ဓမ္မဦးဆုံးပေးထားတော့ modulus ထဲက function ကိုဘာလို့ထားရမှာလဲဆိုရင် y လို့ထား၍တေပဲဆွဲပေးရပါမယ်တေပဲအရင်ဆွဲရမယ်အဲ့တော့ y လို့ထားမယ် let y is equal to ဆိုမှထားလိုက်ထားပြီးဘီဟိတ်ဆိုရင်ဇမားတို့ကတေပဲဆွဲတယ် hy အဲ့ဒီ integral ကြီးမှာဇမားတို့ကမေးကော integral ကြီးဆိုပါဆိုအဲ့ဒီ integral ကြီးမှာသူက a to b modulus dx ကိုရှာဟိုင်းတယ်ဒါကြောင့်မို့စလာဒီ a ရဆတယ် b မှာဆုံးတော့ a ရဆမယ်အဲဒီကြားထဲမှာကိုကြိုက်တဲ့လောက်တွေ b မှာဆုံးရမယ်သူတို့ရဲ့တန်ဖိုးလေးတွေသူတို့ရဲ့တန်ဖိုးလေးတွေကိုတေပဲထဲမှာထည့်ရှာရမယ်တေပဲထဲမှာရှာပြီးပြီဆိုတော့မှဇမားတို့ကဘာဆက်လုပ်ရမှာလဲဆိုရင်ဂရက်ဆွဲရမယ်အဲ့ဒီတေပဲကိုကြည့်ပြီးတော့နံပါတ်1ဂရက်ဆွဲပါဂရက်ဆိုတာဘယ်လိုပုံစံအောင်ပြောတာလဲဆိုရင် h ပါတယ် y ပါတယ်အဲဂရက်လေးတွေကိုဆွဲရမှာဖြစ်ပါတယ်အဲ့ဒီဂရက်ဆွဲလိုက်တဲ့အချိန်မှာဇမားတို့ကပုံလေးရပါတော့ဥပမာတို့ရဲ့ပုံလေးကအဲတို့ဆွဲလိုက်တဲ့ပုံလေးကဒီလိုလေးဆိုပါစို့ဒါဆိုရင်ဇမားတို့ရဲ့ဒီဂရက်မှာဆိုရင်ဒါလေးက a ဒီနေရာလေးက c ဒီနေရာလေးက b အဲ့ဒါဆို integral လေးက a to b ကနေဇမားလို့ကတွက်လိုက်ပြီး a to c နောက်တစ်ခုက c to b လို့သွားမယ်အဲ့တော့တို့တွေက modulus လေးဆိုရင်ဒီရမှာက modulus ဆိုရင်အပေါင်းနဲ့လေဟိုမှာ modulus a ဆိုပါဆိုဒါဆိုရင်အပေါင်း a ရှိမယ်အနုပ် a ရှိမယ်အဲ့လိုမျိုးနှစ်ခုထွက်လာမှာအဲ့တော့ဒီမှာကျတော့ပုံနဲ့ကြည့်ပြီးစဉ်းစားမှာဒီမှာအလို့ရင်အရင်ကတော့ a greater than equal c တို့ a less than equal 0နဲ့ကြည့်ခဲ့တာအခုကပုံကိုကြည့်ပြီးတော့ modulus လေးကိုဇမားတို့ကခွဲခြားရမှာဖြစ်တယ်အပေါင်းနဲ့အနုပ်ပဲရလဲဆိုတာကိုခွဲခြားရမှာဖြစ်တယ်အဲ့တော့ပုံရဲ့ဒီမြင်းကွေးလေးရဲ့အပေါ်မှာရှိတဲ့ဟာအင်တာဗယ်အပေါ်မှာရှိတဲ့ဥမာပေါ် modulus cos a ဆိုပါစို့အဲ့တော့ modulus cos a ဆိုရင်ဇမားတို့ကသိရမှာကအပေါင်း cos a လေးရှိမယ်အနုပ် cos a လေးရှိမယ်အဲ့တော့ a ကနေ c ထိဆိုရင်ဇမားတို့အသုံးပြုရမှာက a ကနေ c ထိမှာဆိုရင်ဒီမြင်းကွေးလေးဒီရေဘာကိုကိုစားညွှန်တာလဲဆိုရင်အပေါ်ဘက်ကိုကိုစားညွှန်တာမို့လို့ဇမားတို့က a ကနေ c ထိဆိုရင် plus cos a plus ဇမားတို့ကကြာရင် plus cos a d a နဲ့တွဲရမှာဖြစ်တယ် modulus cos a d a အကယ်၍ဇမားတို့ကဒီမှာအနှုတ်ဘက်ကိုတူဒီကိုစားညွှန်တာဖြစ်တဲ့အတွေ့အကြုံမို့ဒီအနှုတ်ဘက်ဆိုရင်တို့တွေအသုံးယူရမှာက minus cos a d a ကိုအသုံးယူရမှာဖြစ်တယ်အဲ့တော့ပုံဝင်ဂရက်ဆွဲရတဲ့အကြောင်းရင်းကအင်တာဗယ်ကိုရွေးချင်လို့ဖြစ်ပါတယ်။ဒါကြောင့်မို့ဂရက်ကပုံကိုကြည့်ဂရက်ကိုဆွဲပါတယ်။ဂရက်ကိုဆွဲပြီးပြီဆိုရင်နံပါတ်3အဲ့ဒီပုံကိုကြည့်မယ်။ပုံမှကြည့်ပြီးရောဇမားတို့ကဘာလို့သတ်မှတ်ပါလဲဆိုရင်အင်တာဗယ်ကိုသတ်မှတ်ရမယ်။ဒါအောင်သတ်မှတ်ပါ။အဲ့တော့စနဝါပြောသလိုဟိုအပေါ်ပိုင်းမှာရှိနေရင်အပေါင်းလားအောက်ပိုင်းမှာရှိနေရင်အနှုတ်လားဆိုတာကိုသတ်မှတ်ရမယ်။နံပါတ်3တက်မှတ်ပြီးပြီပုံကိုကြည့်ပြီးတော့စိတ်ထဲမှာတက်မှတ်ပြီးပြီဆိုရင်ဇမားတို့ကဝမ်းနဲ့အင်တာဗယ်ကိုရေးရမယ်ချရေးရတော့မယ်နံပါတ်4အားရပြီးပြီဟိတ်ဆိုပေးထားတဲ့မေးခွန်းက integral a to b modulus d8 တန်ဖိုးကိုထည့်ပြီးတော့တွက်ရင်ဇမားတို့နောက်ဆုံးအဖြေထွက်ပါတယ်ဒီလိုလေးနဲ့ note 3ကိုတွက်မှာဖြစ်ပါတယ်ကဲအဲ့ဒါဆိုတော့တချို့တွေကတော့အမဘာလေးနဲ့တွက်ကြလဲဆိုရင်စိတ်တွက်တွေဘာလေးနဲ့တွက်ကြလဲဆရာမကတော့ဒီလိုမျိုးတွက်ပါတယ်နှုတ်တူလေးကိုဒီလိုမျိုးတွက်ပါတယ်ဒီလိုတွက်ရတဲ့အကြောင်းရင်းတေးပဲဆွဲပြီးဂရက်ဆွဲရတဲ့အကြောင်းရင်းကဘာလာလာမော်ဂျူလက်ထဲမှာဘာလာလာဖြည့်နိုင်အောင်လို့တိကျစွာနဲ့ဖြည့်နိုင်အောင်လို့ဒီလိုနှုတ်တူလေးထုတ်ပေးခြင်းဖြစ်ပါတယ်ဒါကြောင့်မို့ချက်တာလဲပဲမှာနှုတ်တူလေးကို strike ပြီးတော့ရှင်းပြရခြင်းဖြစ်ပါတယ်ဒီညာလေးလေးကိုခံနေကြလို့ရှင်းပြရခြင်းဖြစ်ပါတယ်အဲ့တော့ example 1ဒီပုံစံလေး
ဒီလေးကိုတွက်ပြပေးထားပါတယ်အီဗလူရိတ်ဒီဖောလိုယင်ဒီဖနိတ်အင်ဒီကိုလည်းဒါဆိုရင်သူကကန့်တက်ထားတာ5/4ကနေပြီးတော့ပိုင်းထိကိုတွားရမယ်နောက်ပြီးတော့သူတို့ကြီးခရေးရမှာကမော်ဂျူလက်ပါနေတာကိုတွေ့ရတယ်ဒီလိုမော်ဂျူလက်ပါနေရဲ့ဆိုရင်ဆရာမတို့အသုံးပြုရမှာကနောက်3ပုံစံအတိုင်းတွက်ရမှာဖြစ်တယ်အဲ့တော့စသဖြင့်ဆိုလူရှင်းစာကြည့်ရအောင်ဒါဆိုဆရာမတို့ကနံပါတ်1ဆိုလူရှင်းမှာကမ
အဲ့ဘုရားကအပေါင်းဘုရားကအနှုတ်ဆိုတဲ့အင်တာဗယ်လေးကိုစဉ်းစားဖို့အတွက်ဒီဘယ်နဲ့ကရက်ကိုဆွဲခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်